သွားပြီကဲကိုလိုမျိုးဒါ fighter ဆန်ဆန် keyboard ကိုသုံးပြီးတော့ခုရဲ့ကောင်မလေးကို share ချော့ကျင်နေဆိုလို့ရှိရင်ဒီ video လေးကိုစုံထိကြည့်ကြည့်လိုက်ပါအရင်ဆုံးဒီ NZ မြန်မာ physical keyboard ဆိုတဲ့ app လေးကိုဒါကျွန်တော်အပေါ်မှာပေးထားတဲ့ link ကနေပြီးတော့ down လိုက်ပါတော့ဒါကျွန်တော်က down ပြီးသားဆိုတော့ဆက်ပြီးတော့ down လိုက်မယ်အရင်ဆုံး setting တွေကိုဝင်လိုက်မယ်ပြီးရင်ဒီ search ကနေပြီးတော့ physical keyboard ဆိုပြီးတော့ရိုက်ရှာလိုက်မယ်ပေါ့နော်ဒီမှာ physical keyboard ဆိုတာလေးပေါ်လာနိုင်မယ်ကျွန်တော်ဒီ setting လေးကကြတော့ကျွန်တော်ဒီ keyboard တက်ထားရဲဆိုမှဒါဒီ setting လေးပေါ်မှာပေါ့နော်ပြီးသွားရင်ဒီထဲကိုထပ်ဝင်လိုက်မယ်ပြီးရင်ကျွန်တော်ဒါကိုသုံးမဲ့ font add မယ်ပေါ့နော်ကျွန်တော်ဒီကျွန်တော်ကအင်္ဂလိပ်စာသုံးမှာဆိုတော့အင်္ဂလိပ်စာထည့်မယ်ပြီးတော့လို့ရှိရင်မြန်မာစာရိုက်မှာဖြစ်တဲ့အတွက်ဒါမြန်မာစာ Unicode ကိုထည့်လိုက်မယ်ပေါ့နော်ပြီးရင်ဒါကျွန်တော် font ကတော့ထည့်ပြီးသွားပြီပေါ့နော်ပြီးတော့လို့ရှိရင်တော့ကျွန်တော် size တွေနေရာသွားပြီးတော့ဒါ font ဟိုပုံမှန်တိုင်းပဲပေါ့နော်ကျွန်တော် control space နဲ့ပြောင်းပြီးတော့ရိုက်လိုက်ရင်ရသွားပြီဒါပေမဲ့တခုရှိတာကျွန်တော်ဒီ shortcut တွေပေါ့နော် shortcut တွေကကြတော့ဒီဖုန်းမျိုးစားတွေပြီးတော့ဒီ tablet မျိုးစားတွေမှာမူတည်ပြီးတော့အပြောင်းလဲရှိနိုင်ပါတယ်။ကဲဒါဆိုရင်တော့ tablet ဒီဖုန်းတွေကိုဒါ keyboard နဲ့ချိတ်သုံးပြီးတော့ကိုယ့်ရဲ့ကောင်မလေးကိုလွယ်လွယ်ကူကူနဲ့အမြန်ဆန်ဆန်ချော့လို့ရတော့ပါပြီ။ဒီလိုသုံးဝင်မဲ့ tips and trick video လေးတွေကို YouTube ကနေကြည့်နေဆိုရင်လည်းကျွန်တော်တို့ရဲ့ 1 minute tips and trick YouTube channel လေးကို subscribe ထားလို့ရပါတယ်။ကျွန်တော်တို့ဥက္ကပါနောက်တစ် video မှာပြန်လာခဲ့ပါမယ်။